ဒီနေ့ခေတ်မှာဒုတိယကစမကျနေဖို့ဆိုရင်အရာမောင်ဆိုတာတထောက်တနေရာကပါဝင်နေပါလေ။ဒီနေရာမှာလူအချို့ကမျိုးဥပ္ပစာကြောင့်ငါရက်မစိနိုင်တော့လို့စမမကျဖို့ဆိုပြီးအားငယ်စရာမလိုပါဘူးခင်ဗျာ။အရက်မစိလို့အားငယ်နေမဲ့အစားအရက်စိတော့အရိုးတွေကျန်းမာကြခန့်နေဖို့လိုအပ်တဲ့အာဟာရနဲ့ဗီတာမင်တွေကိုဖြည့်ဆည်းပေးမယ်ဆိုရင်အရက်ဆိုတာဆေးလာမှာပါ။အရက်စိဖို့လိုအပ်တဲ့ဗီတာမင်တွေကတော့ဗီတာမင် D ဗီတာမင် D ဟာအရိုးတွေကိုတာမစေပြီးဆေးသားစေလို့ရေးပါတဲ့ဗီတာမင်တစ်မျိုးပဲဖြစ်ပါတယ်။ဒီတရားမှာဗီတာမင် D လောလောမရရှိဘူးဆိုရင်အရိုးတွေအသွားတွေကျိုးဖို့ပိုလွယ်ပါလေ။နေရောင်ခြေကလည်းဗီတာမင် D ပြည့်ဝစေပြီးနွားနှုတ်ခရမ်းကျင်သည်တမရသည်အာလူးနဲ့ပန်းခေါက်ပြီးတော့ကလည်းဗီတာမင် D ပြည့်ဝစေတဲ့အစားအစာတွေပဲဖြစ်ပါလေ။ဗီတာမင် B1 ဗီတာမင် B1 ကခန္ဓာကိုယ်ကြီးထားဖို့အတွက်အထောက်အကူပြုပြီးအစာချတဲ့နေရာမှာလည်းကုညီပေးနိုင်ပါတယ်ခင်ဗျာ။ဗီတာမင် B1 ပါတဲ့အစားအစာတွေကတော့ထမင်းပြူ၊မြေပဲ၊ဝတ်သားနဲ့ပေပေါတွေပဲဖြစ်ပါတယ်။ဗီတာမင် B2ဗီတာမင် B2 ကတော့အရက်စိဖို့မဆိမဖြစ်လိုအပ်တဲ့ဗီတာမင်တစ်မျိုးပါပဲ။ကြက်ဥ၊ဘဲဥ၊ငါး၊နွားနှုတ်နဲ့အစဲရောင်ဟင်းနှီးဟင်းရွက်တွေမှာဗီတာမင် B2 ကျေပါလို့ပုံမှန်စားသုံးသင့်ပါတယ်ခင်ဗျာ။ဗီတာမင် C ဗီတာမင် C မှာအယုန်နဲ့တော်တဲ့ကိုခိုင်မှန်စေပြီးကြီးတော်မှုကိုလည်းအထောက်အကူပြုပါလဲ။ဒါအပြင်အန်တီအောက်ဆီဒန့်နဲ့ကျေပါလို့ဖျက်နှံမှုတွေကိုကာကွယ်ပေးပြီးငငယ်ရွယ်နဲ့ကြီးတော်မှုပြို့ဖို့အခွင့်အလမ်းတွေကိုလည်းပုံများစေပါနဲ့။ဗီတာမင် C ကျေပါတဲ့အစားအစာတွေကတော့ခရမ်းကျင်သီး၊အာလူး၊တမယာသီးနဲ့ဗယ်ဒီသီးတွေပဲဖြစ်ပါတယ်။အခုဆိုရင်အရက်စီပြီးစမကြဖို့အတွက်စားသုံးသင့်တဲ့အစားအစာတွေကိုသိသွားပြီဆိုတော့ပုံမှန်စားပြီးချင်းဖြင့်ရက်တွေရှည်လာပြီးကျန်းမာပျော်ရွှင်နိုင်ကြပါစေခင်ဗျာ